ဒုတိယရောင်းစံတွေမှာဆီကိုလိုသလောက်ဝယ်ယူနိုင်ပြီဖြစ်ပေမဲ့92တလီတာဆင်းနှုန်းဟာရခိုင်ကတည်းက95%မြင့်တက်ခဲ့တယ်လို့ရခိုင်92တာကြီးအတွင်း73စီဝယ်ယူခဲ့သူတွေစီကနေသိရပါတယ်။ဧဘလာစကွေးနေက73စီဆင်းနှုန်းတွေမှာ92တလီတာကိုတထောင်၈၉၀ကျပ်95တလီတာကို1000ကိုရာခုနှစ်95ကျပ်ရိုးရိုးဒီဇယ်တလီတာကို2100ကျပ်ဆက်ကျပ် premium diesel တလီတာကို2100ကျပ်95ကျပ်ရိုးရိုးဒီဇယ်တလီတာကို2150ကျပ်ပရီမီယံဒီဇယ်တလီတာကို2320ကျပ်ထိမြင့်တက်လာခဲ့ပါတယ်။ ဒီနေ့ကတော့ဇေတ္တတာပဲရှိတော့တယ်မနေ့ကလောက်တော့ကားတွေမများဘူးစီလဲလို့သလောက်ဝယ်လို့ရတယ်လို့ရန်ကုန်တိုင်းဒေသကြီးအတွင်း73စီဝယ်ယူခဲ့သူတဦးကပြောကြပါရယ်ဧဘလာ20ရက်နေ့မနက်ပိုင်းကရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့73စီဆိုင်တချို့မှာ73စီဝယ်ယူတဲ့မော်တော်ယာဉ်တွေတန်းစီနေတာကိုတွေ့မြင်ခဲ့ရပြီးမော်လယ်ပိုင်းမှာတော့တန်းစီဝယ်ယူရတဲ့ဆိုင်တွေမရှိသလောက်နေပါခဲ့တယ်လို့ရ
73စီရရှိဖို့အတွက်တန်းစီဆောင်းလိုင်းဝယ်ယူခဲ့ရတာတွေရှိခဲ့ပါတယ်။